ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့ပဋိပက္ခတွေဟာမြန်မာနိုင်ငံရဲ့အရေးကြီးဆုံးအခက်အခဲတွေမှာပါဝင်လာပြီးအဲ့ဒီအရေးကိစ္စကိုဖြေရှင်းဖို့နိုင်ငံသားအလုံးမှာတာဝန်ရှိကြောင်းရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SND ပါတီအထွေထွေတွေ့မှုဦးဆိုင်ညွန့်လင်းကပြောပါရယ်ဆက်တမလ23ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့မှာရှိတဲ့ Rose Garden Hotel မှာပြုလုပ်တဲ့လူပေါင်းသစ်ပါတီ SND ပါတီတို့နဲ့အာရှဒေသတွင်းမှာရှိတဲ့ဆိုရှယ်ဒီမိုကရေစီအာရှကွန်ရက်အဖွဲ့ဝင်နိုင်ငံတွေပူးပေါင်းပြုလုပ်တဲ့အလို့ယုံဆွေးနွေးပွဲအပြီးမီဒီယာတွေနဲ့တွေ့ဆုံရမှာဦးဆိုင်ညွန့်လင်းက ထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံရေးမှာဖွဲ့စည်းဖို့အခြေခံဥပဒေပြင်ဆင်ရေးပြည်ရင်းလက်နက်ကိုင်ပဋိပက္ခချုပ်ငြင်းရေးတို့ဟာအရေးအကြီးဆုံးအချက်တွေဖြစ်ပြီးလက်ရှိဖြစ်ပေါ်နေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းကပဋိပက္ခဟာမြန်မာနိုင်ငံရဲ့အရေးအကြီးဆုံးအခက်အခဲတွေမှာပါဝင်လာကြောင်းနဲ့မြန်မာနိုင်ငံသားအားလုံးရဲ့အရေးဖြစ်တဲ့အတွက်အဲ့ဒီအရေးကိစ္စကို
ဒါပြင်ဦးဆိုင်ညွန့်လင်ကရခိုင်အရေးကိစ္စကိုဖြေရှင်းနေတဲ့ဒီကနေ့အချိန်မှာတူပတ်ကိုပတ်တွေတိတ်မကြည့်တင်မဲ့စွစုစည်းစည်းတိုင်းနိုင်မင်းနဲ့ဖြေရှင်းပါကအကျိုးများစွာရှိလိမ့်မယ်လို့လည်းထလောင်းပြောကြပါတယ်ဒီနေ့ပြုလုပ်တဲ့အလုပ်ရုံဆွေးနွေးပွဲကိုလူပောင်တဲ့ပါတီ SNLD ပါတီတို့နဲ့ဆိုရှယ်ဒီမိုကရေစီအာရှကွန်ရက်အဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့မလေးရှား၊အင်ဒိုနီးရှားနဲ့ဧည့်သည်နိုင်ငံဖြစ်တဲ့ဒိမတ်နိုင်ငံတို့ကဒီမိုကရက်တစ်ပါတီတွေရဲ့ကိုယ်စားလှယ်တွေကဆွေးနွေးမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။